ပြည်သူဆန္ဒနဲ့ရွေးကောက်ပွဲရလဒ်တစ်ထပ်တည်းကြောက်အောင်ဆောင်ရွက်ပေးမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလှသိန်းကကတိပြုပြောဆိုလိုက်ပါတယ်ဂျွန်လ26ရက်ရန်ကုန်မြို့မလီယာဟိုတယ်မှာကျင်းပတဲ့နိုင်ငံရေးပါတီတွေနဲ့ကိုယ်စားလှယ်လောင်းတွေအတွက်ကျင့်ဝတ်လက်မှတ်ရေးထိုးပွဲအခမ်းအနားဖွင့်မိန်ခေါ်မှာသူကပြောလိုက်တာပါဖွင့်လင်းမြင်သာမှုရှိဖို့အများယုံကြည်လက်ခံနိုင်ဖို့ပြည်သူဆန္ဒနဲ့ရွေးကောက်ပွဲရလဒ်တစ်ထပ်တည်းကြောက်ဖို့အမဲဆက်မရှိအောင်တမာတမတ်ကြအောင်ဆောင်ရွက်ပေးသွားမှာဖြစ်ပြီးဝေဖန်နေကြတာတွေကတော့တူးချင်းစီရဲ့သဘောထားသာဖြစ်ကြောင်းနဲ့ဘဲပါတီကိုမှဗတ်လိုက်မှာမဟုတ်ကြောင်းဦးလှသိန်းကပြောပါတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနိုဝင်ဘာလမှာရွေးကောက်ပွဲကျင်းပမယ်လို့ကြေညာအပြီးပထမဆုံးလူစုလူဝေးနဲ့အခမ်းအနားကျင်းပခဲ့တာပါဒီအခမ်းအနားကိုနိုင်ငံရေးပါတီ60ကျော်ကကိုယ်စားလှယ်တွေနိုင်ငံတကာအသံယုံတွေကကိုယ်စားလှယ်တွေနဲ့ရွေးကောက်ပွဲလေးလာစောင့်ကြည့်သူတွေတက်ရောက်ခဲ့ပါတယ်ဒီကနေ့လက်မှတ်ရေးထိုးတဲ့ကျင့်ဝတ်တွေမှာ2020အတွက်အထူးပြုချက်တွေပါဝင်ပြီးဥပဒေလိုအာဏာမတည်ပေမဲ့နိုင်ငံရေးပါတီတွေကလေးစားလိုက်နာဖို့လိုတယ်လို့ကော်မရှင်ဥက္ကဋ္ဌကပြောဆိုပါတယ်ရှင်